ဖြစ်ပါတယ်။အဲ့တော့မြန်မာရီဂျင်မှာဆိုလို့ရှိရင်အပလီကေးရှင်းတွေကိုဒေါင်းလုဒ်ဆွဲတဲ့အခါရှာလို့မတွေ့ဘူးဆိုလို့ရှိရင်ဘယ်လိုပြုလို့ရမလဲဆိုတဲ့နည်းလမ်းလေးကိုပြပြပေးသွားမှာပဲဖြစ်ပါတယ်။အဲ့ဘက်ဒီဗိုက်စ်အသုံးပြုရသူတွေကမှာဖြစ်တတ်တယ်ပြဿနာလေးကတော့ကိုလိုချင်တဲ့အပလီကေးရှင်းတွေဒေါင်းလုဒ်ဆွဲတဲ့အခါမှာတခြားသူရဲ့ဖုန်းမှာတော့ရှာလို့တွေ့ပြီးတော့
ဒီနေ့ကျွန်တော်တို့ဒီ profile account လေးကိုဝင်လိုက်မယ်တကယ်လို့ password down နေဆိုလို့ရှိရင်เนาะ password ကိုရိုက်ထည့်လိုက်ပါတကယ်လို့password မတောင်းဘူးဆိုလို့ရှိရင်เนาะဒီတိုင်းဆက်သွားလိုက်ပါမယ်ပြီးသွားပြီဆိုလို့ရှိရင် country region ကိုရွေးပြီးသွားပြီဆိုလို့ရှိရင်เนาะအချင်း country origin ကိုနှိပ်လိုက်ပါမယ်ပြီးသွားပြီဆိုလို့ရှိရင်เนาะအဲဒီမှာ United States ကိုရွေးပြီးလိုက်ပါမယ် United States ကိုရွေးပြီးသွားပြီဆိုလို့ရှိရင်เนาะ agree ကိုနှိပ်လိုက်ပါမယ် agree ကိုနှိပ်ပြီးဆိုလို့ ရှိရင်เนาะဒီမှာပေါ်လာတဲ့စာမျက်နှာမှာ none ကိုရွေးပြီးလိုက်ပါမယ် none ကိုရွေးပြီးသွားပြီဆိုလို့ရှိရင်เนาะ street မှာ metropolitan ကိုရိုက်ထည့်ပါမယ် city မှာတော့ new york ကိုရိုက်ထည့်လိုက်ပါမယ် state မှာလည်း new york ကို select လုပ်ပြီးတော့ရွေးပေးပါမယ် ပြီးသွားပြီဆိုလို့ရှိရင်เนาะ zip code မှာ 10001 ကိုရိုက်ထည့်လိုက်ပါမယ် ပြီးသွားပြီဆိုလို့ရှိရင်เนาะ phone number မှာ 12345678910 ကိုရိုက်ထည့်လိုက်ပါမယ် အဲ့ဒါပြီးသွားပြီဆိုလို့ရှိရင်เนาะ next ကိုနှိပ်လိုက်ပါမယ် next ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်เนาะ apple id မှာ united state ကိုပြောင်းပြီးသွားဖြစ်သွားပါလိမ့်မယ် အဲ့ဒါဆိုလို့ရှိရင်เนาะ ကိုလိုချင်တဲ့ application တွေ download ဆွဲချင်တဲ့ application တွေ ပေါ်အလွယ်တကူရှာလို့ရမှာပဲဖြစ်ပါတယ်ဒီ video လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက် video တွေမှာပြန်လည်ဆုံတွေ့ပါမယ်